2019ဖိလစ်ပိုင်စီဂိမ်းဘောလုံးမြို့သားပြန်ပွဲအုပ်စုတွေပေါ်ထွက်လာရမှာမြန်မာသင်းကအင်ရှင်ဖိလစ်ပိုင်မလေးရှားကမ္ဘောဒီးယားတီမောသင်းတွေနဲ့အုပ်စုကာကြီးတွင်ကြာရောက်နေပါတယ်။အုပ်စုခါခွေးမှာထိုင်းအင်ဒိုနီးရှား PNL လာဟိုစင်ကာပူဘရူနိုင်းသင်းတွေကစားရမှာဖြစ်ပြီးဒီအုပ်စုနှစ်ခုကိုနှိုင်းယှဉ်မယ်ဆိုရင်မြန်မာသင်းတွေနဲ့အုပ်စုရှောင်နေလို့သတ်မှတ်နိုင်ပါတယ်။ပြီးခဲ့တဲ့2015စီဂိမ်းပြိုင်ပွဲမှာဗိုလ်တူပွဲ2009စီဂိမ်းပြိုင်ပွဲမှာဆီမီဖိုင်နယ်ဆင့်ကိုတက်ရောက်နိုင်ခဲ့တဲ့မြန်မာသင်းတွေနဲ့ဒီနှစ်မှာရောအုပ်စုအဆင့်ကိုကျော်ဖြတ်နိုင်မလားပဲစင်းတီရောက်ရှိမလဲဆိုတာစိတ်ဝင်စားစရာကောင်းနေပါတယ်။စီဂိမ်းမြို့သားဘောလုံးပြိုင်ပွဲမှာထိုင်းသင်းက16ကြိမ်ပိုဆွဲထားကအောင်မြင်ဆုံးအသင်းဖြစ်ရပ်တည်နေပြီးမြန်မာအသင်းကချန်ပီယံရှစ်5ကြိမ်ရရှိထားကတတိယအောင်မြင်ဆုံးအသင်းဖြစ်ရပ်တည်နေပါတယ်။မြန်မာအသင်းက1965ကနေ1983ခုနှစ်အထိကျင်းပခဲ့တဲ့ပြိုင်ပွဲ5ကြိမ်ဆက်ပိုဆွဲပြီးနောက်ချန်ပီယံရှစ်နဲ့လွဲချော်နေတာဖြစ်ပါတယ်။